ဘဝမှာစိတ်ချမ်းသာခြင်းဘယ်သူကိုမှမမီခိုမိအောင်နေပါကိုလုပ်နေတဲ့အလုပ်ကိုအကောင်းဆုံးစိတ်ထားနဲ့အကောင်းဆုံးလုပ်ပါတန်ရာတန်ကြီးထပ်ပိုးပြီးမတန်မရာတွေကိုမမျော်လင့်နဲ့မတန်မရာငွေကြေးတွေကိုလည်းမမျော်လင့်နဲ့မတန်မရာဂုဏ်တွေလည်းမမျော်လင့်နဲ့မတန်မရာနေရာတွေလည်းမမျော်လင့်နဲ့မတန်မရာနာမည်ကြီးတာတွေကိုလည်းမမျော်လင့်နဲ့မတရားလည်းမလုပ်နဲ့မတရားလည်းမပြောနဲ့မတရားလည်းမကြံနဲ့စိတ်ကောင်းစေတနာထားပါကိုတာဝန်ကိုကြည်အောင်ကြိုးစားပါကိုဘက်သူဘက်မြတ်မြတ်တတလုပ်ပါကိုကျင်တရားကောင်းမွန်စွာနဲ့ရိုးရိုးသားသားဉာဏ်ပါပါကြိုးစားပါယူသားတဲ့ဂုံကဒီတသက်စားလို့မကုန်တယ်လို့တန်တရာမှာလဲကြွယ်ဝချမ်းသာစေပါတယ်ကိုဆွဆွဲနှိမ့်ဆက်တဲ့အတ္တနုဝါဒဘေးကလွတ်မှသာယခုဘဝရောနောင်ဘဝတန်တရာမှာပါစိတ်ချမ်းသာရမှာပါဘဝမှာနေထိုင်တဲ့အခါမြင်တိုင်းလဲလိုက်မကြည့်နဲ့မြင်နာရီတိုင်းကိုလိုက်မခံစားနဲ့ကြားတိုင်းလဲလိုက်နားမထောင်နဲ့ကြားတာရီတိုင်းကိုလိုက်မခံစားနဲ့သိတိုင်းလဲလိုက်မပြောနဲ့သူများပြောတာရီတိုင်းကိုလဲလိုက်မခံစားပါနဲ့အများနဲ့နေတဲ့အခါနေတာထိုင်တာသွားတာလာတာဝတ်တာစားတာပြောဆိုပြုမှုဆက်ဆံတာတွေကိုဂရုစိုက်ပါကိုကြောင့်သူများတွေအာကုသို့မဖြစ်စေဘူးလို့တလို့ကိုအတွက်လည်းအာကုသို့မဖြစ်ရအောင်နေထိုင်ပါတယောက်တည်းနေတဲ့အခါအတွေးတွေကိုဂရုစိုက်ပါအတွေးတွေကိုတွေးမှန်းသိအောင်တွေးနေတာတွေကိုသတိထားနိုင်အောင်ကြိုးစားပါမကောင်းတာတွေတွေးမိရင်တွေးမှန်းသိပါမကောင်းတာတွေကိုဆက်မတွေးပြအောင်ကိုယ့်အတွေးတွေကိုထိန်းထားနိုင်အောင်ကြိုးစားပါကောင်းတာတွေများများတွေးပါစိတ်ချမ်းသာစရာတွေကိုများများတွေးပါအတွေးတွေတိုင်းကိုသတိလေးနဲ့ထိန်းထားနိုင်ဘဝမှာနေရတာစိတ်ချမ်းသာနေပါ